2019 Democracy Age လှုပ်ရှားမြန်မာပေါ်ပေါက်လာတဲ့ Glory to Hong Kong ဆိုတဲ့တိုင်ပင်တစ်ချက်ကိုပိတ်ပင်ရန် Hong Kong အစိုးရကမြို့ရဲ့အထက်တရားရုံးကိုတောင်းဆိုခဲ့ကြောင်း Bangkok Post နဲ့ဖော်ပြထားပါတယ်။အစိုးရကတရားရုံးမိတ်ကိုတောင်းခံထားကခွင့်ပြုခဲ့ပါက1998ခုနှစ်တရုတ်ကိုလွှဲပြောင်းပိတ်ပင်အောင် Hong Kong မှာပိတ်ပင်ခံရတဲ့ပထမဦးဆုံးသောတစ်ချက်ဖြစ်သတ်မှတ်ခံရမှာလည်းဖြစ်ပါတယ်။ Glory to Hong Kong တစ်ချက်ကိုဘယ်သူကရေးဆက်ခဲ့လဲဆိုတာမသိရသေးတော့လဲ။ဟောင်ကောင်မှာနိုင်ငံရေးဆိုင်ရာပြည်ပြင်ပြောင်းလဲမှုများလှုပ်ဆောင်ရန်အင်လိုက်အားလိုက်တောင်းဆိုခဲ့တဲ့ဒီမိုကရေစီအရေးလှုပ်ရှားမှုများပြုလုပ်ခဲ့ရာ2019ခုနှစ်ဩဂတ်စ်လမှာပေါ်ထွက်လာခဲ့တာဖြစ်ပါတယ်။စမ်းကျင်ဆန္ဒပြတဲ့တစ်ချက်မှာဟောင်ကောင်ဒီမိုကရေစီအရေးလှုပ်ရှားမှုရဲ့ပင်မဆောင်ပုံများဖြစ်တဲ့ Break Now နဲ့ Down, Live Rate Our Hong Kong, In Common Fresh နဲ့ Revolution of Our Time စတဲ့တို့ကိုကွမ်တုံစာတာအဖြစ်ပြောင်းလဲဆက်ဆိုထားပြီးအဲ့ဒါကဆန္ဒပြပွဲများမှာတရားဝင်သတ်မှတ်ထားခြင်းမရှိတဲ့ပင်မတစ်ချက်တစ်ပုဒ်ဖြစ်လာခဲ့ပါတယ်။ဒါပေမဲ့အဲ့ဒါကလက်ရှိမှာတီးဆိုတီးခိုက်ရန်တရားမဝင်တဲ့တချင်းတစ်ပုတ်ဖြစ်လာဖို့ရှိနေပါတယ်။နိုင်ငံရေးဆိုင်ရာအခွင့်အရေးကိုနှိမ်နှင်းနိုင်ရေးအတွက်တရုတ်ဆိုရက်ကဆန္ဒပြလူများကိုဖြိုခွင်းပြီးအမျိုးသားလုံခြုံရေးဆိုင်ရာဥပဒေတရက်ကိုအတည်ပြုခဲ့ပြီးနောက်မှာတော့ပေါ်ပေါက်လာတာဖြစ်ပါတယ်။ Glory to Hong Kong တချင်းကိုမြို့ရဲ့တရားဝင်နိုင်ငံတော်တချင်းဖြစ်မကြာခဏဆိုပြီးတော့ပါဝင်အသုံးပြုနေခြင်းကြောင့်အဆိုပါတချင်းကိုပိတ်ပင်ရန်တရားရုံးကိုတောင်းဆိုခဲ့ခြင်းဖြစ်တယ်လို့ Hong Kong အဆိုရက်ကဇွန်လ6ရက်နေ့တွင်ပြောကြားခဲ့ပါတယ်။တရားရုံးကိုတောင်းဆိုထားတဲ့အမိန့်မှာ Glory to Hong Kong တချင်းကိုတခြားသူများအတွက်ခွဲထွက်ခြင်းကိုတောင်းအားဖြစ်စေရန်ရည်ရွယ်ရေးဖြစ်စေ၊ဒါမှမဟုတ်နိုင်ငံတော်အချင်းချင်းဖြတ်စေရန်ရည်ရွယ်ရေးဖြစ်စေ၊နိုင်ငံတော်တချင်းကိုစော်ကားလိုစိတ်ဖြစ်စေ၊ဖြန့်ဝေဖျော်ဖြေခြင်းကိုတားဆီးရန်အတွက်လို့ဖော်ပြထားပါတယ်။အဆိုပါတချင်း၊ဒါမှမဟုတ်တချင်းတန်ဆင်ကိုအစားထိုးခြင်းများကိုလည်းတားမြစ်ရန်အစိုးရကတောင်းဆိုထားပါတယ်။အဲ့ဒီတောင်းဆိုချက်ကိုတော့အထက်တရားရုံးကခွင့်ပြုပေးမယ်ဆိုပါကပြည်သူများအနေနဲ့ Glory to Hong Kong တချင်းကိုထုတ်လွှင့်ခြင်း၊တချင်းဖျော်ဖြေခြင်း၊မျှဝေခြင်းပြန်လည်ထုတ်လုပ်ခြင်းတို့ပြုလုပ်နိုင်တော့မှာမဟုတ်ပါဘူး။တရုတ်ဘက်ကအတည်ပြုပေးခဲ့တဲ့အမျိုးသားလုံခြုံရေးဥပဒေအရခွဲထွက်ရန်လှုံ့ဆော်ခြင်းကိုအမြင့်ဆုံးထောင်နဲ့ဆယ်နဲ့တတ်မှတ်ထားပြီးနိုင်ငံတော်တချင်းကိုစော်ကားခြင်းနဲ့အကြီးညိုပြက်စီခြင်းတို့အတွက်တည်တဲ့ဥပဒေများဖြင့်ထောင်နဲ့၃နှစ်၊၂နှစ်ချမှတ်ရန်ပြဋ္ဌာန်းထားပါတယ်။ဒါပေမဲ့ဟောင်ကောင်မှာတရားဝင်နိုင်ငံတော်တချင်းတော့မရှိပါဘူး။နိုင်ငံကအားစားပြိုင်ပွဲများမှာ Glory to Hong Kong တချင်းကိုဟောင်ကောင်နိုင်ငံတော်တချင်းဖြင့်ပွားရေးစွာအသုံးပြုနေလို့လဲထက်ခါပြောဆိုခြင်းဖြင့်ဟောင်ကောင်အစိုးရဟာအဲ့ဒီတချင်းကိုအသုံးပြုခြင်းအားနိုဝင်ဘာလမှစတင်ကန့်ကွက်ခဲ့တာဖြစ်ပါတယ်။ Google မှာအဲ့ဒီတချင်းနဲ့ပတ်သက်တဲ့ရှာဖွေမှုများကိုပိတ်ပင်ရသည့်အစိုးရဘက်ကတောင်းဆိုခဲ့တော့လဲနီးပညာကုမ္ပဏီဘက်ကအဆိုပါတောင်းဆိုချက်ကိုပယ်ချခဲ့ပါတယ်။ Glory to Hong Kong ကိုလူရှိသူရှိမှတည်ဆုံမှုများကိုလဲအာဏာပိုင်များကပြစ်မှတ်ထားဖန်ဆီးလျက်ရှိနေပါတယ်။